ယောယာကနာရမယ်နာရကနောက်ဆုံးတော့အရာပေါ်တဲ့မှာဘုံဘုံလည်းမထနိုင်မထနိုင်မသွားနိုင်မလာနိုင်ဘာသာရှိပင်ညာတော့ဘဇက်ကမပြောနိုင်တဲ့ဘဝလက်ရှိပင်ညာတော့လက်ကမယူနိုင်တဲ့ဘဝမျက်စိရှိပင်ညာတော့မျက်စိကမမြင်နိုင်တဲ့ဘဝခြေတော့ရှိပင်ညာခြေတော့တဲ့မသွားနိုင်တဲ့ဘဝကိုမရောက်လာရဘူးလားရှိမှရန်သူကြီးနော်ဘုန်းကြီးတို့တရားတော်နဲ့ရှိမှမိတ်ဆွေလားရန်သူကြီးလားဒီနေ့တို့ကလှုပ်နိုင်သေးတယ်ရွှေ့နိုင်သေးတယ်ပြောင်းနိုင်သေးတယ်နော်ရှိမှတနေ့နေ့မှမလှုပ်နိုင်မရွှေ့နိုင်မပြောင်းနိုင်တဲ့အရှင်ရောက်လာဦးမယ်အင်းအားတွေဆုပ်သွားပြီလှုပ်လိုက်တဲ့အားကိုမရှိတော့တာနားလည်ပြီနော်ခါတည်းနေမကောင်းဖြစ်တဲ့ခါများကြည့်ပါလားအိုးနေမကောင်းများဘုံဘုံနေမကောင်းဖြစ်တော့ဘုံဘုံလဲပြီအဲ့ရမှာလဲသွားပြီဆိုရင်ကိုယ်လက်ကလေးတစ်ချောင်းကိုတော့မရတာတကောင်းတက်တာရှိလားသလားပင်မန်းသလားပင်မန်းပါပါဒီရှင်မှာလှုပ်ရှင်တိုင်းလှုပ်လို့ရတဲ့လက်ကလေးဒီမကောင်းများဆိုလက်ကလေးလှုပ်လို့မရတော့လက်ကလေးဟိုနားကြီးတော့ရွှေ့လို့တော့မရဘူးဖြစ်လာပန်းလိုက်တာရှိတော့ကလေးတွေဟိုဘက်တော့ရွှေ့လိုက်တာပင်မန်းတော့လို့ခေါင်းလေးတလုံးဟိုဘက်တွေပါညနေပူလုံးလို့လှုပ်ရှင်လိုက်တာပင်မန်းလိုက်တာဆင်းလိုက်တာအားတွေပါဖြစ်ကုန်ခန်းသွားချတာနော်နေမကောင်းတာမကျမ်းနာမှာတောင်းမှဒီလိုဖြစ်လာတာ။နာမကျမ်းဖြစ်မှုတဲ့ပုံကိုယ်တွေဒကာရမတွေအများကြီးခံစားမှုမှာပါ။ဟုတ်တယ်နော်။အဲဒီလိုဝေဒနာတွေပြင်းထန်တာခံစားတဲ့အခါကာလမှာကိုယ်ခန္ဓာကိုယ်သုံးလို့ရာကောင်းသေးရဲ့လား။ဟော။အဲ့ဒီအချိန်မှာဖြစ်တဲ့ဒုက္ခဝေဒနာတို့သည်တကောင်းတတ်တာရှိမရှိ။ချမ်းသာသလားဆင်းရဲသလား။ဒါမသိသေးဘူးနော်။ဒီထက်မကဖြစ်လာနောက်ဆုံးချိန်မှာဘဝနေဝင်ကြီးရောက်တဲ့ခါကလာမှာဒီထက်မကသွားမရလာမရထိုင်မရထားမရအိုးအိယာဘုံတင်းမှာဘုံလဲလာမယ်အယုဘုံမှာအယိတင်းပြီးတော့သွားရည်ကလည်းမရှိနာကလည်းမကြမျက်စိကလည်းမုံကဲရှေ့မှာဘုန်းကြီးတို့တရားဓမ္မတွေမိတ်ဆွေလားရန်သူလားခန္ဓာပြောတာနော်ဘုန်းကြီးတို့တရားဓမ္မတွေခန္ဓာရဲ့လမ်းစဉ်သည်ကြောက်စီရလားပြောစီရလားကြောက်စီရပါဗျာ။ဘာနဲ့ကြည့်။ညာမျက်လုံးနဲ့ကိုယ့်ကိုယ်ညာမျက်လုံးနဲ့ကြည့်။ခန္ဓာဒီတစ်ခဏခဏလေးကိုမကြည့်နဲ့။တစ်ခဏလေးကိုမစဉ်းစားနဲ့။အနာဂတ်ကိုမှန်းလျော်စကြည့်လိုက်။ခန္ဓာလမ်းစဉ်ရဲ့ကိုယ့်ရဲ့အမိဖေးအဖိုးဖားတွေရှိသေးသလား။ရှိပါပါဗျာ။ကိုရှင်းမ။အိုးသိမင်းလေးကိုအလိုက်ရတာမရှင်းမနဲ့အလိုက်ရတာ။တချို့ပုဂ္ဂိုလ်တွေမြတ်တချို့အမေဖေတွေများနေတန်ရောက်စဉ်ရှိတော့လက်ကိုလှမ်းဆွဲထားတယ်။အိုးအတင်းဆွဲထားတာရှုပ်တော့မှဆွဲတဲ့မှာခန္ဓာအော်လာကြီးကဝေဒနာလေးဖြစ်ကြီးစမ်းအနာမသာသမီးအနာမလက်ကိုဆွဲပြီးမိအပေါင်းကြီးငယ်ကြကြပြီးတခါတည်းတည်လုံသွားရတဲ့ဘဝ။နားလည်ပြီနော်။စင်ရဲသလားချမ်းသာသလား။စင်ရဲပါဗျာ။အနာမကြံရစ်ခဲ့တဲ့ပုဂ္ဂိုလ်တောင်မှခံစားလိုက်ရတာအိုးလိုက်ပြီးတော့တည်ခြင်းနဲ့စိတ်တွေပေါပေါသွားတာ။နော်ကိုတော်မအတူတူကသေခြင်းလောက်အောင်ဒီခံစားခဲ့ရတဲ့ဘဝတွေအနည်းလားအများကြီးလားအများကြီးပါဗျာ။ဘာရဲ့ဒဏ်ရာတန်ချက်ခန္ဓာရဲ့ဒဏ်ရာနော်ဘသူကပေပိုးထားပုတ်ပေးထားတဲ့ဒဏ်ရာတော့ကံတရားတွေဘာတရားတွေတော့အဲလာရန်တို့တဲ့ငါဘုရားတဲ့နိဂန္ဓနာထဗုဒ္ဓတို့ကိုအဲလာနိဂန္ဓတို့လောကအလဲမှာတောကတဲ့ဖြစ်ကြရခြင်းသည်ခန္ဓာရှိလို့ပဲဟာရှိလို့ကျိမ်းပန်များစွာအိုရတာခန္ဓာရလို့ပဲကျိမ်းပန်များစွာသိရတာခန္ဓာရှိလို့ပဲခန္ဓာရှုပ်ရာတရားဟာမှန်စွာရှုရမည်ခန္ဓာရှုပ်ငြိမ်ရုပ်သိမ်းဖို့အတွက်ရှုပွားရမယ်ကွယ်တော်လို့မြတ်စွာဘုရားမမာဘူးလားမမာဘူးဗျာစိတ်အစိတ်လူများစုခံနေရသောပုဂ္ဂိုလ်သည်များဒဏ်ရာဒဏ်ချက်ကိုခံလို့တဲ့စိတ်ရှိပါမလားဒီတရားတန်ချက်တွေမမြန်မြန်မကောင်းကျင်ဘူးလားကောင်းကျင်လုံးလို့နံပါတ်တဲ့ဘာလို့ထားခမ်းတဲ့ခွဲစိတ်မှုကိုခမ်းနေပြီးတော့မြားစိတ်တွေကိုရှားဝေးခြင်းကိုဘလောက်ပဲအတ္တိနဲ့ဘလောက်နှိုးဆွဓာဖြားတွေနဲ့ဘလောက်ပဲနှိုးဆွပြီးညာတော်လဲတီးခံချတဲ့စိတ်ထရင်လဲတီးခံချတဲ့ဘာဖြစ်လို့တို့ကောင်းကျင်တဲ့စိတ်နားလဲပြီနော်သူနည်းသူကပဲတဲ့လောကမှာတန်တရာအဆုံးပြီးဆုံးလို့တဲ့ပုဂ္ဂိုလ်တွေအမေတကံပိတ်လို့တဲ့ပုဂ္ဂိုလ်မှန်သမျှတို့သည်
허리 가나 고 이마 냐세이 떼니 더 가나 지나 마두라 냐리네 사지러 가나 고야 찬찬다다라 신세라 야가 별에 아양가요 안난다리 나워 위다로카 타무바모 아비에 미안해 가나 마과 아세이빈마 아세이디 떼니 들어베과 가나 고 이민우 가나 지 아세이빈마 아, 세, 데, 니, 들, 왜, 데, 보, 이, 도, 카, 나, 데, 가, 라, 마, 리, 카, 나, 냐, 리, 네, 사, 비, 지, 바, 미, 아, 로, 호, 호, 가, 리, 세, 디, 카, 네, 세, 호, 가, 파, 비, 안, 디, 가, 파, 비, 안, 샹, 다, 니, 들, 라, 신, 예, 니, 들, 라, 루, 두, 리, 야, 가, 라, 비, 아, 들, 라, 카, 나, 가, 비, 아, 니, 들, 라, 아, 리, 카, 나, 가, 바, 루, 아, 비, 아, 카, 야, 들, 에, 미, 바, 시, 루, 깐, 바, 시, 루, 깐, 비, 루, 야, 다, 라, 우, 드, 카, 라, 마, 루, 예, 다, 야, 마, 루, 바, 호, 손, 야, 메, 비, 아, 가, 니, 깐, 손, 야, 메, 래, 바고 손야메 바깐 요 야타라 아하오깐 바깐에 아하오깐 요 야시니레 아하오칸다지 요 아한깐 아하오깐니가 빤뽀 비타친 요 모니우라 만나야우라 바고에 마메야과 니고몽놈아 꽤꽈비 대진소네 마디야우라 신사로진 로가지 대가라마리 띠쩍세야 가오네 너 고보와고 아싸가 알레 아송티 지바 아싸가 레 도카네 살아게 바레 아쿠레메 도카 알레 뛰야 바레 너 송노 도카 아송 도카 아싸 도카 알레 도카 아송서 도 대가라마리 다카나고이디 두카 뜻사 샤루 야다마 밤예로네 지비바 ไอ้တော့မြတ်စွာဘုရားရှင်ကရန်တို့တဲ့ငါဘုရားတဲ့နိဂါနအပေါင်းတို့ကိုခန္ဓာကိုယ်ကြီးမှာမျက်စိလူခံရရတဲ့ပုဂ္ဂိုလ်ဥပမာပြပြီးတော့ဟောတဲ့အတွက်ဒါကြောင့်သူတို့ရဲ့ဘဝဟာအမှားတွေပြောပြီးတော့အမှန်တွေရောက်တဲ့ပုဂ္ဂိုလ်ရှိသွားချင်တယ်။ဘာတွေပြောပြီးတော့အမှန်တွေရောက်သွားချင်တယ်။သင်ရှိသားတို့ဒီလည်းပဲသင်ရှိသားရှိသမီးတို့ဒီလည်းပဲခန္ဓာအစဉ်ကိုဉာဏ်ရှင်သည်ရှိသော ခန္ဓာကိုယ်ကိုလိုချင်တဲ့ပုံသဏ္ဍာန်ဖြစ်ပေါ်လာအောင်စိတ်ခိုင်းသည်ရှိသောခန္ဓာကိုယ်ကြီးကမှာဖောက်ပြန်ဘူးလားမနှိမ့်ဆက်ဘူးလားနှိမ့်ဆက်တဲ့ဒီဒုက္ခဝေဒနာလေးကိုတီးခံမိပါလို့ရမယ်ရှင်မရမယ်ခန္ဓာယံဒုက္ခဝေဒနာမပေါ်ဘူးလားခန္ဓာယံဥပကဝေဒနာမပေါ်ဘူးလားခန္ဓာယံဒုက္ခဝေဒနာမပေါ်ဘူးလားအာချမ်းသာတဲ့ဝေဒနာပေါ်ပေါ်ဆင်းရဲတဲ့ဝေဒနာပေါ်ပေါ
ဒီကံအဟောင်းကံမန္တမြတွေကိုဒီတဲ့ထပ်ပြီးမွေးမာလာပယ်ရမှာလားနောက်တဲ့တဲ့မှာအတိတ်ကံဒီကိုလည်းထပ်ပြီးကြိုးစားလို့ဖြစ်ပါမလား ဘုံဘဝတဲ့ရည်ရွယ်ပြီးတော့ဤကဲ့သို့လူတန်းတဲ့ကုသိုလ်ကောင်းမှုတွေဖြစ်နေရဘဝတွေဘဝတွေမှာဆိုရင်အဲ့ဒါအတိတ်ကံပဲ ဟုတ်တယ်နော်ဘုံဘဝကိုရည်ရွယ်ပြီးတော့ပြုလို့လူတန်းအပ်တော့ဒါနာကုသိုလ်သီလကုသိုလ်သမထဘာဝနာကုသိုလ်ကောင်းမှုတွေရလို့ဒီကံ ဘုံဘဝအတွက်အနာကဘဝကိုမှန်းမြော်စပြီးပြုလို့တဲ့ကံမန္တမြတို့သည်အတ္တကံပဲနားလည်ပြီနော်အတ္တကံဖြစ်စီအဟောင်းကံဖြစ်စီဘုန်းကြီးတို့ဒကာရမတွေပါသစ္စာသာရမယ်ဒါဆိုမြတ်စွာဘုရားကဘာကိုစွန့်ရမယ်တဲ့အတ္တကံကိုလည်းပယ်ရမယ်ကွယ်တို့အဟောင်းကံကိုလည်းပယ်ရမယ်ကွယ်တို့ကံနပန်းပယ်မှရှမ်းသာရဘာနပန်းပယ်မှ ဟုတ်တယ်ဘုန်းကြီးတို့တရားဓမ္မတွေအခုလိုခန္ဓာအစဉ္ဉာဏ်ရှင်ပြီးတော့သုံးသန်းနေတဲ့ခါမှာခန္ဓာအကြောင်းလေးမြန်မြန်သိလာလေတော့ကုသိုလ်တွေတခုလုံးတောင်မှဒီကုသိုလ်ကောင်းမှုသည်ဘာတက်ဖြစ်ပါစေမိမ့်ပါဘုရားမိုးခြင်းမနာခြင်းမသိခြင်းတို့လှူပါတယ်ဘုရားဟောဘဝအတွက်ပါသေးသလားမပါပါဘုရားအတိတ်ဘဝအတွက်ကိုပါသလားမပါပါဘုရားအနာဂတ်ဘဝအတွက်ပါသလား ဘာကိုစွန့်နေလဲကံကိုစွန့်တာနားလည်ပြီနော်ခန္ဓာကိုကြည့်လိုက်ပြန်တော့လဲညာလေးနဲ့ဆက်ကြည့်တော့ခန္ဓာကိုယ်ဤအိုးနာယုနှစ်ပါးတို့ဒီတရားဓမ္မတွေအမြဲမပြတ်ဖြစ်ပြီးမပြတ်နေဘူးလားပြတ်နေပါဘူးဩရဏိယကိုသတိထားဝါကြည့်လိုက်တဲ့အကြည့်ခံသဘောတွေစက္ကန့်နဲ့စက္ကန့်နဲ့စက္ကန့်စက္ကန့်မြဲနေသလားမမြဲဘူးလားမြဲပါဘူးရှမ်းသာနေတာဆင်းရဲနေသလား
ဒါကိုလမ်းလို့လမ်းလို့ကြည်တန်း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 မှာဟောယောက်ျားမိန်းမပုဂ္ဂိုလ်တရားခန္ဓာကြီးတွေ့သေးသလားတွေ့ပါဘူးအာသာတွေ့တယ်ဖောက်ပြန်မှုသဘောသိမှုသဘောဘာနဲ့ပါတယ်လဲဟောယောက်ျားခန္ဓာမိန်းမခန္ဓာလားဖောက်ပြန်နေတာလားဖောက်ပြန်နေတာကယုတ်သိနေတာကနာမညာစင့်ထားလို့ ရှင်းပြီနော်ဖောက်ပြန်တာနဲ့ဖောက်ပြန်မှုတော့ပုဂ္ဂိုလ်လည်းမဟုတ်တတ်တယ်ဝါလည်းမဟုတ်ခန္ဓာကိုမစွန့်ထားဘူးလားဟုတ်ဒီချိန်မှာဘုံဘဝအဲ့ဒီကျွန်တော်တဲ့ခန္ဓာကိုလိုချင်တဲ့စိတ်ပေါ်မှာအောင်မလားဝိပဿနာဉာဏ်ဒီဘာနဲ့ပါကိုစွန့်တယ်ခန္ဓာစွန့တဏှာစွန့ပါတယ်ဘာနဲ့ပါစွန့နေရှင်းပြီနော်ဝိပဿနာဉာဏ်ဒီဘာနဲ့ပါကိုစွန့နေခန္ဓာလည်းစွန့ပါတယ်တဏှာကိုလည်
မညာတာတော့ဘူး